Yine ben de herhalde göre ne can var ya çavsa çeku yürü o hara gözlerde göre de çavdoğun ya Neden mesele bu? Neler bine çıkar kumyo kavurması da tekrar bu ne? Oya da diye sakın, çiğmen sakın. Yani cevap. Yavuz Yaro'yu de 4 Yaşı ibunu masa kunu dandaga. Oranın İnan zavuz inan iroga vandu banino karuna dilela araya Annara mara loga garo lune Meyamagan yonan nabjiyanga kandahu Dunga damo janodo di Edina desa wezena idonodan ကျွယ်သူရွယ်သားများမျိုးနည်းသူမျိုးနည်းသားများပြည်နည်းသူပြည်နည်းသားများတိုင်းသူတိုင်းသားများနိုင်ငံသူနိုင်ငံသားများကဘာသူကဘာသားတို့သည်သဗ္ဗအန္တရာယလုံးစုံသောဘိဗ္ဗအန္တရာယ်ရံသွဲမန္တမြတ်တို့သည်ဝိညာဉ်တုပိညာဘိတ္တွေယိမတ္တိတကယ်သောကိစ္စဉ္ဇဉ်ကြောင့်နေကြပါစေသူကမင်္ဂလာနီကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဘဝတို့ယနေ့ကစနေပါရောက်သည်ကာလတိုင်အောင်ဆေးရှင်လည်း၍ ကျမ်းကျမ်းမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သည်။ အလုံးချမ်းသာချမ်းသာလို့ပြောတဲ့အနေနဲ့ပြောမွေးနိုင်ကြပါစေ။ ဒီရဖို့ညတ်တာရှိ
秘密也深嘛，骨头竖着，阿罗巴，阿多达阿摩哈竖着，骨头塞在那里的，全保护，一路的，骨头竖着。Aloha, Kauai Aloha. Nini de Bawa Ma, Akaung Zong Pho, Tessa Si Zong Pho, Kudu Ba Si, Kudu Ga Tessa Si. Kudu Yen Biro Chalo Bogo, Kudu Ga Miena Sao Sao. Kamiya Swa Vyaga, ဓမ္မဝေရကတိဓမ္မစာရိတရားကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်ကိုတရားကပြန်လည်ပြီးစောင့်ရှောက်တယ်ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ကိုကုသိုလ်ကောင်းမှုကအမြဲတမ်းလို့စောင့်ရှောက်တဘောဝမဟုတ်ဘူးဒီကုသိုလ်ကောင်းမှုသည်သံဃာ၆လုံးမှာအာလောကုန်ကံယဟန္တာယောက်ျားယဟန္တာမိန်းမဖြစ်ရတဲ့ဘဝတန်အောင်ဒီကုသိုလ်တွေကကိုယ်အတွက်မင်းပြောင်းလို့မရတဲ့ကုသိုလ်တွေဖြစ်မင်းပြောင်းလို့မရတဲ့ကုသိုလ်တွေဖြစ်အဲ့တော့ဒီကုသိုလ်ဆိုတဲ့အလောဘအဒေါသအမောဟကုသိုလ်ဟိတ်သုံးပါကုသိုလ်ဟိတ်သုံးပါပေါ့ဒီစေရနာလီဒီနေ့ညချမ်းချိန်မှာအော်မြတ်စွာဘုရားရဲ့သာသနာတော်ကြီးတကယ်လိုအပ်နေတဲ့ဖြစ်တဲ့သိဒီမာတာဆိုတဲ့သိနှုတ်တဲ့သိနေသမုဒ္ဒသံဃာတော်အပေါင်း20ကျော်23ပါးလုံးနဲ့အောင်မြင်မြင်ဖြစ်ဒီသမုန့်နဲ့တဲ့သိဘုရားရှင်ရဲ့ဥပဒေတော်ကြောင့်ညသိလေးတော့သူရှိတဲ့မှာပထဝီမေဇီးကိုထောက်ထင်းပြီးတော့သင်ဖြစ်နေတယ်ဒီဘောချာသံဃာတော်ရဲ့တကောပေါ့ဘုရားနဲ့သံဃာတော်တကောပေါ့မှာထူဆောင်ဤသိရှိပြီးခန္ဓာကံနဲ့ဆောင်းလို့ရတော့ရန်ခံဖို့ဘုဘောဝါရဏတိဖို့သိကောင်းတော့ဆင်ပြေသွားသာဝရှိရှိမရှိရှိအရင်ဒီထဲမှာသာမန်ခြေလေးတခုခုလောက်အဲဒီမှာသွားပြီးတော့ပေါ်ပြီးတော့လောကုံကံဆောင်လို့ရတော့ဒါကြောင့်မလို့သိဆိုတာသိပြီးတော့လိုအပ်တယ်ကြောင်းလည်းတခုဖြစ်လာပြီဆိုပေရှိမှသံဃာတော်များအတွက်လည်းချီးကျူးများရှာဒီနေ့တရားမတ်ရဲ့စုပေါင်းသံဃာတော်အရှိမြတ်တို့သင်္ကေတမုတ်ပြီးတဲ့အထာနဲ့အဆက်ပစ္စည်းတွေလူချအတန်းကြတဲ့ကာယကံကုသိုလ်ဝစီကံမနောကံကုသိုလ်ဤပြုချက်ပြပရှင်ရှင်ကုသိုလ်လေးတွေပြုလုပ်ခွင့်ရကြသာသနာအမှတ်တံလေးသာသနာတော်ကြီးအတွက်ဘုရားသာသနာတော်ကြီးရှိတိချံအတ္တလာပြီဘုရားအကြောင်းသာသနာအကြောင်းခံပြီကုသိုလ်ရေကုသိုလ်ကောင်းမှုတွေအမေတို့ဩဒိယအသေးတွင်ဆောင်ရွက်နိုင်ကြအဲ့ဒီကုသိုလ်ဟာမေ့လို့မရတဲ့ကုသိုလ်မေ့ပြောင်းလို့မရတဲ့ကုသိုလ်ဒီမိဒီရတဲ့ကုသိုလ်ကောင်းမှုဟာနောက်ဆုံးဒေဂာနိတိဒေဂာနိကာလတည်းအောင်ဒီကုသိုလ်ကောင်းမှုကိုပြန်အောင်မေးတဲ့အောင်မေးတဲ့အပရစေရနာပေါ့ဒီမိရောဒီကောမြန်မာမိသားစုရဲ့အာတေသမောဘဇုကာယအညာနာဝိုင်းဝန်းပြီးတော့ပြန်မခံပြီးဆောင်ရွက်လိုက်ကြအမြဲတဆန္ဒဝဲပြီးတော့လူကြအတန်းကြ။တရားတော်သံဃာတော်များအတွက်ကြားရတဲ့အခါမှာအစဉ်ပြေအောင်ဉာဏ်နာဉာဏ်ရင်အလူဖြစ်နေစေဒီလူကြ။
ပညာရှင်တို့အများကြီးဒီကုသိုလ်တွေပြုလုပ်ထားကြ။ဒါရဲကုသိုလ်ကြီးဒီကုသိုလ်ကောင်းပါ။ญาณတော်သူပြိဒုက္ခတော်ဟောတိ။အဲဒါလည်းဉာဏ်ရှိလူသားတွေကချမ်းသာခြင်းကိုပြုရမ်းတာ။ချမ်းသာခြင်းကိုပြုရမ်းတာ။ဘောမသက်ကောင်းသက်သာလေးနေနိုင်ဖို့ကြည်ကြည်တယ်ဘုရားရှင်လည်းသူနဲ့သူဖို့လိုတဲ့ဒီဘဝမှာဘဝပြည့်စုံရှိဖို့အဲ့ဒါဒီမိမိတို့ရဲ့စေတနာဘလဝဆိုတာအာချီတော်ကုသိုလ်ဒုဗလာဆိုတာအာနေတော်ကုသိုလ်လို့ခေါ်ဒုဗလကုသိုလ်နဲ့ဘလဝကုသိုလ်နှစ်မျိုးရှိတယ်။ဒုဗလကုသိုလ်အာနဲ့အာနဲ့တဲ့ကုသိုလ်တရားဘဝမှာအာနဲ့တဲ့အကျိုးကိုပေးဘလဝကုသိုလ်ဆိုတာအာကြီးသောကုသိုလ်ကအာကြီးသောထောက်ပံ့နေဖြစ်ဒါနဲ့မှပြောသီလနဲ့ဖြစ်ဖြစ်ဘာဝနာနဲ့ဖြစ်ဖြစ်သီလတရားတွေကိုလည်းမချိုးမပေါက်မပြောင်းမချအောင်ဆောင်ချောင်းနေဝိပဿနာကုသိုလ်ကောင်းမှုကိုလည်းပဲအမိတ္တနာမတရားအတိတ္တအရိယာသူတော်ကောင်းတက်ကိုမရရရကြိုးစားအားထုတ်တယ်ဆွေလုံးတော်ဝိရိယအတင်းပြီးတော့ကြိုးစားကြအားထုတ်ကြတယ်အဲဒီဘလဝကုသိုလ်ကောင်းမှုဟာဝိပဿနာဘာဝနာဉာဏ်သည်မညာပညာဝကြီးစုံပြုစီတတ်တယ်။တဘောတက္ကနာမှာအနေငယ်သီခံပြီးကြိုးစားလိုက်တဲ့အတွက်တကြောင့်တသံတရားတို့ကမိမိမှာအောက်ကိုရာဖြစ်အာထာရာဖြစ်ရရှိပါချသလောဆေတော်နေနေစီရတယ်သလောဆေဘဝပြန်မနာငြင်းငယ်တော့ဆင်းရဲတာပဲတရားအထုတော့ဒါပေမဲ့ဒီဆင်းရဲတဲ့ဒုက္ခကမပြောဘလောက်ကလေးသာဒီကနေ့မှာအခုဆင်းရဲခြင်းတဲ့ဆယ်ဆမကပေါ်လာတယ်အသက်တကြောင်ထားစရာမရှိတော့ဘူးပင်မရတေတော့လည်းယောဂဖြစ်လာပြီဆိုလို့ဒါရှုလို့မရတော့ဒီအဲ့တလို့ဖို့ထိုးတော့ရှုရှုနေဖြစ်နေစရာမရှိတော့ပင်မရဆင်းရဲအဲ့ဒါဒုက္ခဒုက္ခပဲရှိသေးတယ်အဲ့ဒါကတကယ်လို့ဒီတရားအသေးလေးမရှိမသေးတော့သွားလို့အပဲလေးပေါ်ထဲမှာဝီစီငရဲလို့ချောက်သွားမယ်ဆိုဝီစီငရဲတကယ်လို့မီးလောင်ပြီးပြေးနေရတယ်ပေါ့အမှန်နင်းထားတဲ့တံပူပြင်ကြီးကလည်းမီးလောင်တယ်။ဒီရဲ့မီးကြီးကအဲ့ဒီမီးအပူဟာဘလောက်ထိပူသလဲဆိုယူဇနာ100လောက်ထိပူသလဲ။ယူဇနာ100လောက်ကမှပူတာအဲ့ဒီအပူ။ငရဲ့ဝစီငရဲ့အဲ့လောက်လို့ကြောက်စရာကောင်း။ငရဲ့သူငရဲ့သားတွေအဲ့ဒါရောက်သွားပြီးမီးလဲကြတာ။ဘောဆာလည်းမရှိတကောမီးလောင်ဘူး။နေစရာမရှိ။နေလို့ထိုင်လို့မရတော့အော်ကျွေးပြီးတော့ပြေးနေရတဲ့ဘဝ။အဲဒီဒုက္ခတိဘဝနဲ့အခုဒီခန္ဓာတရားထုတ်လို့ပေါ်လာတဲ့ဝေဒနာကမပြောဘလောက်လေးကဒီဒုက္ခက။မပြောဘလောက်လေးက။တရားဟောဒုက္ခကြီးကိုအပယ်လေးပေါ်ဒီဒုက္ခကြီးကိုကြောက်တဲ့ပုဂ္ဂိုလ်ဟာလေ။ဘုရဒုက္ခလေးကိုသိခံရတယ်အဲ့ဒါလို့ဆိုဒုက္ခိနဒုက္ခဒုက္ခကိုအရင်ပြီးပြီးတော့ဒုက္ခတွေ့အောင်ခြာရတယ်ခန္ဓာကတော့အမြဲတမ်းဆင်းရဲနေတာပဲခန္ဓာကမဆင်းရဲတဲ့အရှင်ရှိအမြဲတမ်းဆင်းရဲပြနေတယ်တရားထိုင်မှမဟုတ်ဘူးထိုင်မဲ့နေလည်းသွားနေလည်းဆင်းရဲနေတာပဲခန္ဓာလို့ဆင်းရဲတာခန္ဓာပဲရှိဒီခန္ဓာကိုယ်ကြသိပင်မှန်း
အဒုက္ခသစ္စာလို့ပြောတာဘုရားကဇာတိပိဒုက္ခဇရာပိဒုက္ခဗျာတိမရဏပိဒုက္ခပရိသတ်တွေหนีလိုက်တဲ့နေရာစပြီးတပြေးပြေးနဲ့အိုးနေတာအမြဲတမ်းတော့ဆင်းရဲပြတ်ဗျာတိပိယောဂဝိညာဉ်နဲ့ဆက်ခံရတဲ့ဒုက္ခနောက်ဆုံးမတည်နေတဲ့နေ့ချက်ကြီးခြင်းတည်းပြီးတော့မတည်နေတဲ့သိကြီးပြည့်စုံတဲ့ဒုက္ခတို့အတူရှင်ခင်များတို့နဲ့ပုဂ္ဂိုလ်တို့နဲ့အတူတူကကိုးကွယ်ရတဲ့ဒုက္ခမရှင်းမနေတဲ့ပုဂ္ဂိုလ်တို့နဲ့အတူတူကနေရတဲ့ဒုက္ခအလိုရှိတဲ့ဝတ္ထုအာရုံမရလို့ပြင်မရတဲ့ဒုက္ခဥပါဒါနဲ့ခန္ဓာ၅ပါးကိုရရှိလို့ဆင်းရဲရတဲ့ဒုက္ခဒုက္ခရှင်မျိုးကိုဖျားပြဒီခန္ဓာကိုယ်ကြီးအကြောင်းတရားဆိုတဲ့အတိကယုံလို့ကိုယ်ခန္ဓာရဲ့ထင်ရှားမှုတတိယထံသောဉာဏ်ဖြင့်ဒီဇိုင်းမမဒီဇိုင်းမမဒီဇိုင်းမမကဲခန့်ပြီးကြောင်းများဆိုင်ပြီးကြည်ပါများပါမြင်လာကြည်ပါများပါမြင်လာမကြည့်ရင်မြင်ဘူးဘဝတစ်ချောင်းဘဝဒုက္ခသိမြင်မှရဒီတဲ့ကြီးလာလေဒီတဲ့ဆိုးလာလေပဲသူကခန္ဓာကကြီးလာလေဆိုးလာလေကြီးလာလေဆိုးလာလေပဲဒါကြောင့်တုံးလို့ရတော့အရှင်းခိုင်လို့ရတော့အရှင်းသရဏရတင်လို့ရတဲ့အရှင်းဝိရိယတင်လို့ရတဲ့အရှင်းတတိကောင်းတဲ့အရှင်းမှာဒီအလုပ်လေးလုပ်ထားရတတိဝိရိယသမားလေးတင်လို့ရတဲ့အရှင်းဘုံ၅ပါးတင်လို့ရတဲ့အရှင်းမှာအလုပ်လုပ်ထားမှာရှင်းမှာကတဖြည်းဖြည်းဆုပ်ယူဖို့ပဲရှိတော့တယ်ဟာနာဆုပ်ယူလာဉာဏ်တတ္တတည်းမရှိတော့ဉာဏ်ရည်ရဉာဏ်ရည်ရလဲဆုတ်လာခန္ဓာတတ္တလည်းများလာအခုဆုတ်လာခန္ဓာဝဲဆင်ရည်အဲ့ဒါ40လောက်ကြောပြီဆိုရင်တော့တော့40နေဖို့ဆိုတာမလွယ်ကံကောင်းမှာကျန်ရှိနေတဲ့40ဆိုတာလည်းသုံးလို့ရတဲ့ရည်ကြည်ကနည်းလာတယ်။သုံးလို့ကောင်းတဲ့ရည်ကြည်ကသုံးလို့မကောင်းတာတွေအများခန္ဓာကအဲ့ဒါလို့ဇာနာလေးလေးမကောင်းတာလေးလေးပြီးတော့နည်းနည်းပင်မခံပြီးတော့အလိုမလိုရှိတော့ပင်မမခံနိုင်တော့ပင်မခံပြီးတော့ကုသိုလ်လို့ဒီတရားထိုင်ရမှာအသက်ကြီးလာပြီဆိုနည်းနည်းလေးပင်ပင်မမနဲ့ခံပြီးတရားအမှထုတ်ချင်တော့ကို့မနိုင်တော့ဇရာဒုက္ခလာနေဖြစ်တော့ကြောက်เสียကောင်းနေအဇရာဒုက္ခလာဆိုတော့ဒီကြောက်เสียကောင်းနေဒီနေ့တရားထိုင်နေတယ်တရားမထိုင်နိုင်တော့မထိုင်ချင်တော့ပင်မမကြောက်ညောင်းမှာကြောက်အဲ့တော့ကြောက်နေနေပို့ပြီးတော့တရားနဲ့ဝေလေလေကံရင်းဝဲလာတယ်ညာရင်းဝဲလာတယ်ကံဝဲရင်ညာဝဲတာကိုအဲ့ဒါကြီးလာရင်ကံဝဲတယ်လို့ခေါ်အဲ့ဒါကြီးလာတဲ့ပို့ကံဝဲတယ်အလေးချင်းနေနေရင်ပို့ဆိုတာအလေးချင်းနေများတဲ့ပုဂ္ဂိုလ်ကတော့အသက်ကြီးပြီးကောင်းပြီတို့ဒီမြေအလေးချင်းတွေဟာအလေးချင်းတွေမြတ်မရှိနေတဲ့ပုဂ္ဂိုလ်ဟာသက်ကြီးနဲ့ကောင်းတာ။နောက်ဆိုနေမကောင်းဖြစ်ရင်လေဟိုတရားအမကလေးနဲ့။ဒေလောက်တဲ့ယောဂါဖြစ်လာလို့ရှိနေတဲ့တရားအမောအဖော်လေးနဲ့။ပေါဝန်းရံပေါ်မချုပ်မှမချတော့ဘူး။ဒီမြေသမီးသားလင်သားအရာတွေအဖော်မလုပ်တော့ဘူး။သာသမီတွေမြေတွေမြေတွေအဖော်မလုပ်တော့ဘူး။သူတို့အဖော်လို့ရင်ငရဲပြီးရမယ်ဆိုတာမြင်ပြီးသားဖြစ်သူတို့ကဒုက္ခမပြီးဘူးဒုက္ခပဲပြီးမှာအဲ့တော့မိမိကြိုတင်ပြီးကျင့်ကြံပွားများအာထုတ်တဲ့ဓမ္မကဓမ္မတတိကလည်းမိမိကိုပေါ်ပြူးပြီးလာညင်းနေတယ်အဲ့လိုယောဂဝေဒနာပေါ်လာတဲ့ယောဂဝေဒနာလေးကိုကြောင်းမြဆိုင်တကောင်သက်သာလေးနဲ့သိကိုချင်းချင်းသက်သာလေးနဲ့ဩမြတ်စွာဘုရားရှင်မိနာဒါကိုရရှင်က
而且收买的样子啊，哦，比如完了，那旁边收买的样子比烂的，大包包烂的，这天嘛，哦，对，也是看那个第六个，我还叫高红娘来了，看那叫高红娘来了，当时那叫我高红大包包烂的。ทำให้ดูเลยที่สิกเกลียที่สิกเกลียบอกกันมาถ้าอายุรู้เป็นด้วยที่บางอย่างแล้วแต่ก็รู้เนี่ยในช่วงวิกฤตในจิตใจมาอ๋อทุกข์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 สารทุกข์ทุกข์สารุปยานิบุดูดูนี่ว่าลาภยานามุขเตียสุรากะดูนี่ว่าลาภยานามุขขันธ์ห้าลาภยานအခုအနေနဲ့တရားရင်မနေ့နေ့စနေနေ့ဘက်တော့ဆိုမယ်တိတာကာနာကိုကြီးကပေါ့ပြန်လာတယ်ပေါ့ပြန်နေဆိုပြီးတော့သူ့ကိုမမှတ်ရင်ကိုဆိုးလာပေါ့ပြန်နေမှတ်ရတိခါပြီးမှတ်ရဒီကမြေတရားနာကျင်တရားအထုတ်ခြင်းဖြင့်အချိန်ကိုတုတ်ပြီးရအပြည့်လို့ဒီခန္ဓာရဲ့ဒုက္ခခန္ဓာဒုက္ခတောင်ပင်မမခန္ဓာလောက်ပင်မနာခန္ဓာလောက်ဆင်းရဲတဲ့ခန္ဓာပဲရှိဒီခန္ဓာဒီသိဆင်းရဲညာကြည်တဲ့ပုဂ္ဂိုလ်အတွက်ကြည်တဲ့ပုဂ္ဂိုလ်အတွက်ခန္ဓာကိုညာနေတဲ့ဒဇယ်မမတက်တဲ့ပြီးကြောင်းညာဆိုင်ပြီးကြည်တဲ့ပုဂ္ဂိုလ်အတွက်ခန္ဓာကိုယ်ကြီးကအလုံးမကောင်းဘူးဆိုတာအမြဲတမ်းတွေ့နေရတယ်ဒီခန္ဓာရဲ့ဆင်းရဲမှုကိုကြည်လာလေသိလာလေကြည်လာလေမြင်လာလေမြင်လာလေသဘောပေါက်လာလေဘာမှကောင်းမရှိပါဘူးကိုယ်ကိုယ်ကိုဟုတ်လာပြီထင်ခဲ့တာလက်ဆက်သတ်တော့ခန္ဓာကြီးဘာမှမဟုတ်ပါလားဒီဒီခန္ဓာကြီးကအလုံးစုံမြင်မှန်းရတဲ့ခန္ဓာကြီးပါလားဒီရဲ့ရှင်ကြီးကြီးဒုက္ခ။ဉာဏ်ကြီးလည်းဒုက္ခထာကြီးသွားကြီးဒုက္ခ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 ခန္ဓာဒုက္ခပဲဖြစ်။ဒီခန္ဓာကိုယ်ကြီးကြီးအမြဲတမ်းသတိထားကြည့်။ငြင်းငြင်းလေးတိုင်းစိုက်ပြီးတော့ကြည့်တာခန္ဓာကိုယ်။အဲနာကပေါ်နေတယ်။ပေါ်နေတဲ့သဘောနဲ့ဒီကဟောနေတဲ့အတန်းတစ်တည်းဖြစ်နေရတယ်။တရားဆိုတာကလေဝိတုသာရကလေ၆ပြောဖို့အလုံးတဲ့ဉာဏ်ရောက်တဲ့အလုပ်နှစ်ခုရှိဝိရုဒ္ဒရကတွေပြောရင်တော့နားထောင်လို့ကောင်းတယ်ဉာဏ်မရောက်ခန္ဓာကိုဉာဏ်ရောက်တဲ့တရားကိုလည်းဟောနာမဩဒုက္ခဆိုတာအရင်တော့ကကိုတို့ကအနေစာဒုက္ခအနတ္တအနေစာဒုက္ခနဲ့ပါဇက်ဖြားမှလမ်းဆုံးနေတယ်ဒီနေ့အနေစာဆိုတာအောင်ပြောပါမယ်အခုခန္ဓာကပြနေတာဘုရားနာနေတဲ့အချိန်မှာခန္ဓာကပြနေတယ်။အေးဘုရားနာနေတဲ့အစ်ဆွေနဲ့ခန္ဓာကြည့်ခန္ဓာကနေကကိုယ့်ကိုမြဲတယ်လို့ထင်ခဲ့တဲ့ချမ်းသာလို့စိတ်သွားတဲ့ကိုယ်ပါတဲ့ထင်ခဲ့တယ်။နေကနာဒီမှာကြည့်တဲ့ဟဲ့ဒီမှာကြည့်ဒီမှာကြည့်ဒီမှာကြည့်မမြဲဘူးဒီမှာကြည့်စည်ရင်းနေတဲ့ဒီမှာကြည့်စမ်းလို့ခန္ဓာကပြတယ်။စိတ်ကိုချောချခန္ဓာကိုယ်ချောချက်ခိုင်အီတိတိငင်းငင်းလေးနဲ့အိန္ဒြိယသံဝရတိလာရှိတယ်အိန္ဒြေလေးချင်းတိတိတင်းရောအိန္ဒြေလေးနဲ့အဲဒီပေါ်တဲ့နေရာကိုထင်ရှားတဲ့နေရာကိုကြောင်းကြလေးဆိုင်းပြီးကြည့်ရဒီခံပြီးကြည့်ရဩဒုက္ခစုတောင်းပြောတာကိုသစ္စာဗျာမလိုက်တာဗျာဆင်းရဲတာကြာလိုက်ဆင်းရဲတာသတ္တမဒုက္ခပဲရှိသေးတာခန္ဓာပြောခဲ့ပြီဒီခန္ဓာဒုက္ခကိုမင်းအောင်မကြိုးစားဘူးဒုက္ခမှလွတ်မြောက်အောင်မကြိုးစားနိုင်ဘူးဆိုရင်သံသရာ၆လုံးမှာဒီဒုက္ခတဲ့ဒုက္ခတိဒုက္ခသစ္စာသွားရအောင်မယ်အမေဒလေးဦးနဲ့မှာတ
แต่ย่องย่องแต่แบบนั้นนะยกเล็บอะไรยกเล็บมันดีใจแต่ยังทุกข์กูเจ้ายังทุกข์จีกูเจ้ายังทุกข์เลยกูที่ขายอะไรซีเอจีกูเจ้าเนี่ยบอกซีเอเลยกูที่ขายอะไรกูเอาไปทุกข์จีกูเจ้าที่ทุกข์เลยกูที่ขายเอาไปไอ้สายอริยะตัวเราเนี่ยฮัลโหลสวยงามบริยาเนี่ยอาทุกข์จ้าอัตเนี่ยเลวีเราอาทุกข์ต่อมุจจาตัวแม่สาวเนี่ยเราเราไม่ชอบเล่นเนี่ยจริงนะโอ้เป็นเราเป็นฉันได้เจอว่าเนี่ยรามาตุบาตุรามานามาตุสมสายินโลสากองตากองนี่สานุยาเนี่ยเนี่ยเทนี่กองเนี่ยเนี่ยสิงคานเนี่ยนิโรยาถ้าเป็นอันนี้เดี๋ยวว่าจะขันได้ดูข้าวฉันได้จินตวันตามาสิฉันได้จินว่าอัลลูมิชิโกฉันได้ดูรู้ฉันได้ดูรู้เนี่ยน้องสิยาปัจจุบันเราเนี่ยแทนเด็กเส้นบีตันรู้บ้างไหมแต่ที่จะบีบเนี่ยเส้นมาบีเราขนาดก็แต่ที่จะบีบเนี่ยขนาดกูยี่อ่ะต้องรู้มาก้าวหน้าละขนาดจะข้าวมีบางอย่างเราอ่ะตัวก็สูงยาวจูซ่าจ้ะตัวก็จะสามารถยัดตัวก็จะสามารถยัดได้สะดวกအဲ့ဒီမေဃဒေသမဏိရောဓဒေသတို့ဟောကျူဇာရင်းနဲ့ဒုက္ခဆုံးကိုဉာဏ်ကရုပ်ထွက်ပါချင်အရှင်သူတော်ကြီးဒုက္ခဆုံးဝင်လို့ဘယ်ကမှနေတော့တတ်ပါဖြစ်ကုန်ကြတယ်သူတရားကအနာကဉာဏ်သာတိဖြစ်ကုန်ကြတယ်ဘာဖြစ်လို့လဲခန္ဓာဒုက္ခကိုမြင်လို့ဒီခန္ဓာအဖြစ်ကိုပြေးသွားဒီခန္ဓာကြီးကကိုထင်ကြီးတယ်လို့အထင်ကြီးတယ်လို့မဟုတ်ဘူးကိုထင်တယ်လို့မဟုတ်ဘူးကိုဖြစ်ရှင်တယ်လို့ခန္ဓာကိုယ်ကြီးရမှာဖြစ်ပြီအမြဲတမ်းသူဖြစ်ရှင်တယ်လို့ဖြစ်ပြီးဖြစ်ရှင်တယ်လို့ဖြစ်ပြီသူ့ဘဘယ်တော့ပဲအလိုလိုက်လိုက်စာကောင်းတော့ကောင်းနေကြွေးထားစူပါကြီးကလေးဝိုင်းမှာအိတ်ခိုင်ထားတကြီးတကြီးအင်းရဘလို့အလိုလဲအထောင်းသိစနေတာပဲခန္ဓာယောအစာကောင်းနေရာကောင်းနဲ့ကြွေးစားပြီးပြီလေဒီလိုတရားနည်းထိုင်တဲ့အခါတရားနာတဲ့အခါမှာတက္ကောသက်သာနေပြစီတော့မဟုတ်ပြပါနဲ့မညာမညာမကဲမကဲပါနဲ့ဒုက္ခဝေဒနာတွေမပေါ်ပါနဲ့တက္ကောသက်သာလေးငါတရားလေးနာပြစီတရားလေးကျင့်ပြစီတားကြည့်ပါမညာမြရာဘုခန္ဓာကြီးရမြဲတဲ့နှစ်ဆက်တာအမြဲတမ်းလို့ဒုက္ခပေးနေတာပဲသူတောင်းအရိယာသူတော်ဟောတဲ့ရှိတဲ့ပုဂ္ဂိုလ်တွေကဒီဒုက္ခကိုဤခံပြီးကြိုးစားကြဉာဏ်ငါကြိုးစားပါကြဆွေလုံးတော်ဝရိယတင်ပြီးတော့ကိုယ်နဲ့အသက်မငက်ကွက်ရရဲ့ဆက်ဆက်ကိုခိုင်ပါကြဘိုးဖောက်ပြန်မပြောနဲ့အရင်ကြီးဆုတ်သွားပြီစီအဒွင်းကြီးခံသွားပြီစီအယုံကြီးကြီးမှသွားပြီစီအဲ့ဒါအာဇာနေစိတ်လို့ခေါ်တယ်ဒီစိတ်ကိုမွေးရတယ်နည်းနည်းဖောက်ပြန်လိုက်လှုပ်လိုက်ချွေလိုက်ပြောင်းလိုက်ဆိုဘယ်တော့မှတရားမရဘူးတမာတိမှမဖြစ်ဘူးစိတ်ကိုငြင်းငြင်းလေးနဲ့တီးခံပြီးအထုကတီးခံရတယ်တီးခံပြီးအထုရတယ်တရားနာတဲ့ခါကတီးခံပြီးတရားနာရအဲ့လေခေါ်နေတဲ့တရားကိုယ်ခန္ဓာခေါ်နေတယ်ဆိုတော့မြင်နေရတယ်။ဩတကယ်မကောင်းလိုက်တာ။ခန္ဓာကဘယ်နာပေါ်နေတယ်ဘယ်နာမြင်နာပေါ်နေတယ်ကိုကမြန်မြန်ဖောက်ပြန်မှုပေါ်တဲ့နေရာစိတ်ကြီးကြီးရ။သူကတော့ဖောက်ပြန်တာပဲခန္ဓာကတော့ယုံကြံနေတဲ့ပုံမှာပဲ။တိမ်မွေးတဲ့ယုံတဲ့ပုံမှာပဲ။သူကအော်လိုက်ကမှဒုက္ခမှာပါဘူး။အလိုက်ကောင်ဝကျန်ကျန်တန်းတန်းတော်လည်းကောင်းဒုက္ခမှာပါသိသိမွေ့မွေ့တော်လည်းကောင်းဒုရေဝအဝေးကြီးကိုကြည့်နေရတယ်လို့တန်တိကေဝအနီးကတော်လည်းကောင်းအဲဇတဝခန္ဓာရဲ့အတွင်းသဏ္ဍာန်မှာတော့ဘိတ္တောခန္ဓာပါမှာတော့ခန္ဓာကပြခန္ဓာရဲ့အတွင်းသဏ္ဍာန်မှာလည်းအမျိုးစုဖောက်ပြန်ပြရတယ်ဒါက
ခန္ဓာပြပါတဏ္ဍာမလည်းပြတတ်တယ်အနိကလည်းပြတာမြင်ရတယ်အဝိဟုလည်းမြင်ရတယ်ကိလေသာနဲ့ရောရှင်းပြီးတော့လည်းပေါ်လာတယ်ကိလေသာကိဉ္စိနဲ့ပေါ်လာတယ်တခါထပြေးခြင်းလောက်အောင်ဒီဖောက်ပြန်တတ်တယ်ဘယ်လိုမှထိုင်လို့မရထပြေးခြင်းလောက်အောင်ဒီဖောက်ပြန်တတ်တယ်ဒါပေမဲ့ဒုက္ခရောရုပ်ပုဂ္ဂိုလ်ဒီခံပြီးကြိုးစားရဒုက္ခရင်းကဒုက္ခရှာဒုက္ခကိုအရင်ဒီပြီးတော့ဒုက္ခတွေ့အောင်ဆံရဒုက္ခိနဒုက္ခအဓိကတပံဒုက္ခိနဆင်းရဲခြင်းဒုက္ခတရားကိုအတိအရင်ခံပြီးတော့ဒုက္ခချမ်းသာခြင်းတရားကိုအဓိကတပံမရရအထုံရမယ်ဒုက္ခကိုရင်းပြီးတော့ဒုက္ခရှာရတယ်ဒုက္ခကိုအရင်မတည်ဘဲနဲ့ဘယ်တော့မှဒုက္ခကိုမရအဲဒီဘယ်လိုပဲကြည့်ခန္ဓာကအမြဲတမ်းဆင်းရဲနေတာထိုင်လို့ပဲကြည့်ရန်လို့ပဲကောလို့လာလို့ကြည့်ဘယ်လိုပဲကြည့်ခန္ဓာကိုယ်ကြီးအမြဲတမ်းဆင်းရဲနေတာအရှိခန္ဓာကအရှိတဲ့အမြဲတမ်းပြနေတာကိုလိုကသင်ယောက်ကြည့်ရစူးစမ်းရလုံလဝရရတင်ပြီးတော့ခန်းရတဲ့ခန္ဓာကိုယ်ကြီးကိုဒီခန္ဓာကိုယ်ကခိုင်မှန်များလာတော့မှသက်တမ်းရရခန္ဓာကိုယ်အလိုလိုက်လေဆိုးနေမယ်ခန္ဓာကလိုလိုက်လေဆိုးနေမယ်ကြာလေဆိုးနေမယ်ကြာလေဆိုးနေကြာလေဆိုးနေမယ်အဲ့တော့ကိုကဒီခန္ဓာဒုက္ခကိုမြင်နဲ့မြင်အောင်ကြည့်ရအိုးခေါလာပြီးချင်းနေတာမဟုတ်ပါလားတခါတည်းဆင်းရဲတဲ့ဒုက္ခဝေဒနာကြောင့်ဒီမြေကြီးဘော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 ထွက်တာမြေကြီးအလုံးလုံးလုံးနဲ့ပြုတ်ထွက်တာအဲ့ဒီဆင်းရဲတဲ့ဒုက္ခဝေဒနာခံစားရတယ်ဒါပေမဲ့မလုပ်ဘူးမရှိဘူးအောင်ပြောင်းဘူးမြေကြီးကသွေးတွေထွက်သွားပြီစီခန္ဓာတဏ္ဍာရီလုံးမှာနင်ခန္ဓာလုတ်ခဲ့ပေါ့များခဲ့ဒီနေ့နင်ခန္ဓာမလုတ်ဘူးခဲ့ဒီမဲ့လောက်ပြနေမလဲပြဇံခန္ဓာအဲ့ဒါလို့မဲ့လောက်ပြနေမလဲပြဇံဆွဲတယ်ဒီခန္ဓာဝိရိယတယ်ဒီခန္ဓာဆွဲလို့လားဝိရိယတယ်ပြီးတော့အပ္ပမတ္တတ္တဂျူဇံမဲ့အာထုမဲ့ဆိုရင်အမှန်လေးရှင်းပြတာကဒီဆင်းရဲတဲ့ဒုက္ခဝေဒနာအလိုလိုရော့ကြပါဝေဒနာကိုမနိုင်ဘူးဆိုတာသမာဓိမရှိလို့အလေးချင်းမရှိလို့ဝေဒနာလေးမှာခန္ဓာရှုပ်ပေးနေရတယ်ဝေဒနာပေါ်တဲ့ရှုပ်ပေးနေရတဲ့ဝေဒနာဗနာချင်းကခင်ပေါ်လာတဲ့ပုံပဲလှုပ်လိုက်ဒီဘက်ကိုရှုပ်လိုက်အဲ့ဒါရှုပ်ပေးနေတာအဲ့ဒါဒီမင်းရန်သူကိုရှုပ်ပေးနေတာပဲတဲ့အမှန်တရားအလိုတဲ့ပုဂ္ဂိုလ်တွေချုံမပြရဘူး။နိုင်အောင်ကြိုးစားရတယ်။အဲဒါလေဒီခန္ဓာကောင်းမရှိဘူး။ခန္ဓာကိုယ်ကြီးကကောင်းတယ်ဆိုတာမရှိဘူး။ဘာတိပတိစမကောင်းမရှိဘူး။မကောင်းဘူး။မြဲတဲ့နေစနေတယ်။အခုပေါ်နေတဲ့အချိန်ဘုံနိုင်ဝဲကျော်သွားပြီ။ခန္ဓာကိုယ်ကြီးကထိုင်လာတာ။ကြည့်ဖောက်ပြန်နေတာပဲ။ခန္ဓာပေါက်ပြနေတယ်အပေါက်ပြန်မှန်တန်းလို့မြောက်အများနဲ့နှိမ့်ဆက်နေတယ်ဒီခန္ဓာကဘယ်တော့ဒီနှိမ့်ဆက်မှလာတယ်ဟိုဒီကျမဟိုကျမကအောင်နှိမ့်ဆက်မယ်နာကျမကနာအောင်နှိမ့်ဆက်မယ်နောက်တယောက်ချင်းနှိမ့်ဆက်မယ်ဒီကောတယောက်ချင်းနှိမ့်ဆက်မှာဒီခန္ဓာကတို့တွေ့မစ်ဆွေမဟုတ်ဘူးယန္တုဒါမြတ်စွာဘုရားအာတိဝိသောပမသုတော်ထဲမှာပိစ္ဆနာဝတ္တကောဘိကုရန်တို့ဒီခန္ဓာ၅ပါးဟာသင်တို့တို့မိတ်ဆွေဟောဝင်ရန်တို့ပဲလူသားသမား၅ယောက်ပဲခန္ဓာ၅ပါးလူသားသမား၅ယောက်กว่าဝိပါလာစဉ်တုန်းကတော့သူကနည်းနည်းပါးပါးညံ့ညံ့တာတာလေးပြီးအဲ့ဒါအဲ့ဝင်လေးကောင်းတဲ့ကနေနဲ့ညာပြီးဒီဝင်လေးကောင်းတဲ့တောင်းပြီးတဲ့အရှင်အရွယ်ရင်းညော်လာပြီ
တင်90ကျော်လာပြီဆိုမညာတော့ဘယ်ရင်းကတတ်မလဲဘုရားခန္ဓာကလည်းတပ်ဖို့သူ့ကိုအမြဲတမ်းအချီးယူနေတဲ့ဝေဒနာခန္ဓာကလည်းငါလည်းဘယ်လိုဖောက်ပြန်ပြီးငါတတ်ပြန်မလဲဒီညခန္ဓာကလည်းဖောက်ပြန်ပြီးတတ်ပြန်မလဲဝိညာဉ်ဝိညာဉ်နဲ့သင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနဲ့တတ်ပြန်မလဲခန္ဓာ၅ပါးလူသတ္တမ၅ယောက်ကတတ်ဖို့ပဲအမြဲတမ်းချောင်းချောင်းနေလေအရှင်ကိုစောင့်လို့အရှင်ကိုစောင့်လို့ဒုက္ခပေးဖို့ရရဲ့ဆက်ဆက်ကိုတတ်ဖြတ်ဖို့အတွက်အရှင်ကိုစောင့်လို့အေးကံလဲကုံလဲရောဒုထောက်လဲမြောက်ပြီးသူခိုင်းတယ်လို့ခံလဲရတာဒုထောက်လဲမြောက်ပြီးခံပေးလဲရတာဘယ်သူမှလည်းဘယ်စီဝတ္တဆာမှလည်းမနိုင်လည်းကျေချွတ်ကျွတ်တရားဓမ္မများချီတွေ့လျက်ကိစ္စယောဂါဟာအင်းလေသူခိုင်းပြန်မလိုက်တာစီမံသွင်းလိုက်ပြီဆိုထမရမိဘဘေးဘတစားစားနဲ့စေတ္တဂါရသွင်းလိုက်ပြီဆိုရင်ဒီကယန္တကမာလေးတွေဘုံကြီးရှင်းသွင်းလိုက်ပြီဗျာသွင်းတဲ့အသွင်းတော့သွင်းမှကြောက်တဲ့စေတ္တဂါမှကြောက်ဒီမှာလုံးဗျာအသက်ကိုမရှိနဲ့အောင်ဘုံလိုဟောတဲ့တရားတွေတကယ်မှန်တယ်ဗျာခုပေါ်တဲ့ဝိညာဉ်တွေဆက်ဆက်မကပေါ်လာတယ်ဆိုတာဘုံဆက်ဆက်မကအရာရာထောင်းမကဗျာပြန်မှန်အသက်တကြောင့်ထားเสียမရှိတော့ဘူးပြင်ပန်းနေဗျာအဲ့ဒီရှိမှာဘုရားတဲ့ပုဂ္ဂိုလ်ကသက်သာရမယ်တရားလေးမှတ်နော်တရားလေးမှတ်တရားလေးလာပြီတရားတန်ကိုတည်ပြီးတော့မကြားခြင်းဖြစ်အဲ့ဒီရှိမှာကြည့်တပည့်တော်ပုဂ္ဂိုလ်ကိုတရားအထုတ္တနဲ့တော်တော်လေးအစဉ်ပြေနေပြီလို့ထင်ခဲ့တယ်ကိုဘုလို့ဆိုလို့ရှိရင်ငါအပေတကံပြစ်လို့တဲ့ဒီဝေဒနာတွေကိုသတိခံနိုင်ဘူးထင်ခဲ့တယ်ဗျာဒါပေမဲ့အရှင်ဘုရားကြီးတပည့်တော်မခံနိုင်ဘူးဗျာတရားသာမှာအရှင်ဘုရားဟောတဲ့တရားလေးကိုမျိုးသားကလာခွင့်ငါမခွင့်နေငါမခံနိုင်ဘူးအဲ့ဒါလို့ထောက်အောင်လာတရားသာလည်းမချချင်တော့ဆင်းရဲလုံးလို့ဆေးချမ်းကြောင့်ကြည့်အဲ့အားရှိနေသေးတာအသက်90ကျော်လောက်ပဲရှိသေးတယ်80 70အားအင်းအားတွေမရှိတဲ့ပုံအင်းအားတွေရှုပ်တဲ့သွားတဲ့ပုံပုံများဆိုမပြောနိုင်တော့တလုံးကြောက်စရာကောင်းတယ်ရှိမှရန်သူရှိတယ်နော်တရားဟောတဲ့ပုံပုံများရောတရားနာတဲ့တရားဓမ္မတွေတို့မှရှိမှရန်သူရှိတယ်ရန်သူတွေကတို့ကရှိမှစောင့်နေတယ်တို့ကိုစောင့်နေဆက်ဖို့တို့စောင့်နေတယ်နဲ့မပြေသေးဘူး။လာမပြေသေးဘူး။ရဲမရှိသေးဘူး။နိုင်မရှိသေးလို့တို့ကစားလို့သားလို့သွားလို့လာလို့တဲ့အသိဉာဏ်ကိုစောင့်နေရတာ။စားလို့သားလို့အသိဉာဏ်ကိုစောင့်နေရတာ။အသိဉာဉ်ရန်သူကတော့အမြဲတမ်းရှိမှစောင့်နေ။သူသွားလာလို့စောင့်နေတာအချိန်နဲ့စပြီးဘောင်ဘယ်နဲ့ဆယ်ဘယ်နဲ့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 မနဲ့စီစီစီပြီဆိုဒူးထောက်လို့လက်မြောက်ပြီးသူနစ်ဆက်တာခံပြီးရောဘယ်သူတတ်နိုင်မလဲကြည့်အမေကလည်းတောင်းလို့မရအဖေလည်းတောင်းလို့မရလေနဲ့တောင်းလို့မရအမေကလည်းတောင်းလို့မရသားသမီးတွေကလည်းတောင်းလို့မရဒုက္ခကြီးကိုလှလာကြီးခံပြီးတော့ဘောင်ရောဘယ်တော့ကြောက်เสียအောင်အဲ့ဒါခန္ဓာဒုက္ခအဲ့ဒါခန္ဓာဒုက္ခဒီခန္ဓာတော့ဆင်းရဲတဲ့ဒုက္ခရှိလောကမှာဒီခန္ဓာကြီးဒီသိဆင်းရဲနေရဒီခန္ဓာဝတ္တုကဒီပြင်ပန်းရဒါကြောင့်မလို့ဒါလေဆင်းရဲခံမှချမ်းသာရလို့ပြောတာဒီချင်းမှဆင်းရဲတဲ့အလုပ်လို့ဒီတဘောတနက်စာအတွက်တောင်းဆင်းရဲနဲ့ချောက်ပြရတာကြည့်ပါလား
แต่ว่าดังนั้นสัตว์มันจะใช้แต่นี้รู้ชั้นลงอย่างกันยากนะวิ่งเลยก็เลยพิสูจน์ชาเกิดอาจารย์ที่เป็นพิสูจน์เนี่ยต้องมีสิ่งนี้แต่เดี๋ยวว่าดังนั้นสัตว์จะต้องมีสิ่งนี้นะตั้งแต่เราอุดก็รอไม่ใช่ที่เดียวอาจุดเดียวก็ตั้งแต่เราอุดพอเป็นตัวมันเสียสิ่งใดได้พอที่ที่เดียวเสียเนี่ยดูกรีบว่าเป็นตัวมันไม่ยอมเสียเนี่ยที่เดียวไปสิอเบลีบุกดานาลองเนี่ยมาด้านเนี่ยตีลาลองเนี่ยจะรู้มาด้านเนี่ยอเบลีบุกทำไม่ยากเลยธรรมชาติเราเนี่ยมาด้านเนี่ยวิบัตินานเนี่ยใช่ไหมอยู่วิบัตินานเนี่ยนี่ไม่มีเนี่ยเนี่ยมาปนเลยมาตายอภัยกรรมนี้อภิมังค์เรนิชันตะวิยาถ้าดูเบิกส่วนใหญ่เนี่ยลูกเดียดูยลูกนี้ได้เนี่ยเดียอภัยกรรมเป็นละโยธาชีตันรามาจีเลยนะก็สาอัตตอนิจังปิโสเนี่ยที่กุฎุกาดานะกุฎุกามุกาสาเสียต้องเสียนี้เสียแทนเนี่ยอกุปิปิสงเนี่ยดานะกุฎุกามุกาเดี๋ยวเราไปสิตลอดแม้บุญนิบายะเท่าผู้ลีโลใช่แต่ก่อนเดินทางเพื่อเดียอาทุนเองเนี่ยที่กุฎุปีว่าปีสองเนี่ยจุดต่างนี่แหละชีเดบอกว่าโยกาวิเรนกิมีดอกเดชิชินเนี่ยเนี่ยนี่แหละกุฎุกะโยกาวิยานิกิมีเดชิชินเนี่ยเนี่ยแล้วเมื่อท่านภาวนาเนี่ยพยากรณ์เดียกรณ์เรื่องสิ่งนี้มันไปเป็นทางยุบัติได้ก็สิ่งชั้นละกุชั้นละเพื่อนิพพานไม่ปูไม่ยากดีกังขังกับงานยาวเดี๋ยวอาทิตย์ฌานาดีลาธรรมธรรมจะเซ็นเตอร์บีหรอดีกูตัวกองมือดีกูจี้ยาเดี๋ยวนี้ตัวเล็กน้ำยองจี้ยาเนี่ยงานนี้ตัวเล็กน้ำยองจี้ยาเนี่ยยี่ยงนั่นมาติขาระเดี๋ยวดูอีพามาเนี่ยเนี่ยจีบีบีซีมูเล็กขนาดเด็กก็ทุมีอ๋อမိုးအောင်ဆုံးအောင်ညနေလိုက်ကြိုးစားရအဲ့တော့ဒီခံပြီးလုံလဝရရတဲ့ဒီခံပြီးကြိုးစားပါများလာတဲ့အခါမှာကိလေသာတွေပါလာကျန်တဲ့လောဘတွေကျန်တဲ့ဒေါသတွေကျန်တဲ့မောဟတွေဆုလို့လားဒီခန္ဓာအစဉ်ကိုတတိသမ္ပတိဉာဏ်ရှင်ပြီးသုံးသပ်ပါများလာတဲ့အခါမှာစိတ်ကြီးငြိမ်းချလာတဲ့တရားသိရှိလာတဲ့ဒီတရားတွေရှိလာတဲ့အခါပုဂ္ဂိုလ်စိတ်ညူညံ့လာတယ်။ခန္ဓာကြောင့်ကောင်းကောင်းသိလာတဲ့အခါမှာစိတ်ညူညံ့လာတယ်။စိတ်ပိုင်းဆိုင်ရာညူညံ့သိဝေးလာပြီဆိုရုပ်ပိုင်းဆိုင်ရာကလည်းညူညံ့သိဝေးလာ။ကာယကံညူညံ့သိဝေးလာ၊ဝစီကံညူညံ့၊ဒုတိယညူညံ့သိဝေးလာတယ်။စိတ်ကတည်ငြိမ်လာဘူး။တရားမလို့စိတ်ကမ္မဋ္ဌာန်းအားထုတ်တယ်ဆိုတာဒီစိတ်လှုပ်ရှင်တယ်ဆိုတာစိတ်မလှုပ်ရှင်တာဒီစိတ်လှုပ်ရှင်တယ်ဆိုတာကိလေသာဝင်လို့လှုပ်တာလှုပ်တယ်ရွှေ့တယ်ပြောင်းတယ်ပြင်းတယ်တရားနာရမှာပြင်းတယ်တရားထိုင်ရမှာပြင်းတယ်ဆိုတာကိလေသာဝင်နေလို့ကိလေသာမဝင်ဘူးတဲ့ပုဂ္ဂိုလ်ညီကိလေသာအဝင်နေတဲ့ပုဂ္ဂိုလ်ကြည့်လိုက်လို့ခန္ဓာကိုတောက်တယ်လို့ညီတယ်ခန္ဓာအရှိနဲ့ညာတိနဲ့ကပ်နေတာဝေဒနာမပြောနဲ့ခန္ဓာပြောဝေဒနာမပြောနဲ့အသွေးတွေခါသွားပြီဘိုးဖောက်ပြန်မပြောနဲ့အရေးတွေဆုတ်သွားပြီမလှုပ်ဘူးမရှိဘူးမပြောဘူးအဲ့ဒီတတ္တိရှိတရားအားကောင်းတဲ့ပုဂ္ဂိုလ်တရားတရားတွေဆုတ်လာပြီဝိရိယတွေဆုတ်လာပြီဆိုရင်အမတ်ရှင်တော်တရားလည်းမမတ်ရှင်တော်တရားနာရမှတော့မဖြစ်တာလို့သာအာနာလို့သာခံနေရစိတ်ကပြန်ရင်လည်းစိတ်တွေတော့ရင်လည်းစိတ်ကရောက်။မဖြစ်တာလို့သာအာဏာလို့သာထိုင်နေရတာ။ကုသိုလ်စိတ်ဆုံးလို့နေတယ်လေ။ဗราဏရားလေးဆုံးလို့နေတယ်။ဘာဖြစ်လို့လဲ။ခန္ဓာရဲ့သဘောကိုထိုးထင်းပြီးမကြည့်တတ်ဘူး။ဒီခန္ဓာကိုယ်ကြီးကဒုက္ခအမြဲတမ်းသစ္စာပြတယ်။ဒုက္ခသစ္စာလို့သူအမြဲတမ်းပြတယ်။ပဲချင်းကြီးတို့ခန္ဓာကိုယ်ဒုက္ခသစ္စာလို့အများအားဖြင့်ဒီမှာကြီးဒီမှာကြီးနေခန္ဓာကြီးဟေ့
ဘာကြီးဒီခန္ဓာကြီးဒီခန္ဓာဖောက်ပြန်နေတဲ့ဒီမှာကြီးစားဒီမှာကြီးစားဒီမှာကြီးစားလူတို့တို့ကလာပြတာမဟုတ်ဘူးခန္ဓာကပြနေခန္ဓာကပြနေတာသူတတိလီထောက်ဘယ်နာကပုံပြီးပြနေတယ်ဘယ်နာကဖောက်ပြန်ပြနေတယ်ဘယ်နာထင်ရှားနေတယ်ခန္ဓာထင်ရှားမှုပေါ်မှာကြောင်ကြလေးစိုက်ပြီးကြည့်ရသဘောလက်ခန္ဓာတက်ကိုထိုးထွင်းညာတို့ပဲကဲချက်ပြီးကြောင်းညာချက်ပဲကြည့်ရအောင်။အော်ခန္ဓာကြီးကြည်စမ်းကြည်စမ်းဟုတ်လားပြင်နေဘာမှမဟုတ်ပါလား။ခန္ဓာကောင်းတယ်ဒီနေဘာလို့မှဘာတစ်ခုမှကောင်းတာမရှိပါလား。ကြည်လာလေးမြင်လာလေးမြင်လာလေးလေးခန္ဓာအကြောင်းသိလာလေးခန္ဓာအကြောင်းသိလာလေးလောကကြီးကြောက်လာတယ်ဘဝကိုကြောက်လာတယ်။ဒီဘဝလက်ရှိဘဝခန္ဓာကိုယ်ကြီးကြောက်လာတယ်။ဒီနေ့မှဒီမင်းတွေကအနိုင်ရမယ်ဆိုတော့ဘူးမမသိဘူး။ကြည့်မာဒနာတစ်ချီ။အာတော့ဒီမှာလေးလာရစီဥစ္စာတွေယူပြီးတော့ရောင်းမယ်။ရာဇကြောမျိုးလေးလာတော့ပြီးတော့ရောင်းမယ်။ဘုမာလေးလာရောင်းလိုက်အဲ့ဒီပစ္စည်းတွေဒီကပစ္စည်းတွေယူဘုမာတော့ပြီးတော့လေးလာငါရောင်းမယ်။ဘုမာပစ္စည်းတွေဝယ်ရပြီဒီမှာလာရောင်းမယ်။လက်ငါရတယ်။ဖြစ်ကြောတည်ဖြစ်ကြောရှိရတယ်ဒါပေမဲ့သူရောင်းချအောင်လာတဲ့ခါကလာမှာတစုံမလန့်ပြီးနှက်ခတ်တပ်ပွဲမှာအများကြီးအမျက်တွေရမှာပဲလာခဲ့ဘိုးရွာလိုက်တဲ့ခါကျလာ6ခုလို့မရပါဘူးလက်ကရတယ်6ခုလို့မရဘူးစကားလေးတစ်ခုစကားချတည်ရတဲ့မုန်းတဲ့မူရီကရွာနေတာလမ်းပြေကျော်သွားလို့စိတ်ဓာတ်တွေကျတော့ပစ္စည်းတွေလည်းဖြစ်သွားမှချင်းတယ်အဲ့ဒါလည်းဆိုအများကလည်းမျိုးတွေကဗောဓိမျိုးတွေကနေပြီးတော့ဆုံးနာပြီးပြန်ကြွတယ်သူတို့လက်စကံကိုဘုရားကလိုက်မြင်တော့ပြုံးတယ်ဘုရားရှင်တို့ပြုံးတဲ့အခါမှာသွားတော့ကဖြူဖိတော့ယောဂီတော့လွတ်တာဘူးဘယ်လိုသူ့လိုမှလည်းမျက်စောဘုရားရှင်တို့ဘယ်တော့မှမပြုံးဘူးပုံမှန်ပဲဒီကြီးတော့ပေါ့တော့ပြောတော့ပေါ့မပြောအဲ့တော့ဒီမာရဏတတိကြီးဟာလက်မရဲ့စခန်းမှာအိုးစင်စင်ရနေတယ်အဲ့ဒါကြည့်တော့အော်ကြည့်စမ်းပါမာရဏတတိကြီးပုံမှန်လေးလားဒီမှာလေးလားတော့ဖြစ်ကျော်ရှိလိုက်တာဒီမှာမနေ့ပြင်သေးတော့သူမနေ့ပြင်သေးတော့မယ်ကံမရှိတော့ဘူးသူကကံကုန်နေသူမသိဘူးသူမသိဘူးအဲ့ဒါကိုအော်မိုက်လိုက်တာလို့ပြောနေရှာနန္ဒကမြတ်စွာဘုရားရရှိပါမြတ်မြင်တော်မူပါတဲ့ပြင်အာနန္ဒမာဒနာတတိကြီးလူမဲ့ွယ်လူမဲ့လူမဲ့ခြေသမောလဲငါရနေဒီမှာလေးလာရောင်းချမဲ့တဲ့ဘုမသောလေးလာရောင်းချမဲ့တဲ့အဲ့ဒါဖြစ်ကြောင့်ရှိလိုက်တာအာနန္ဒကြီးမနဲ့ပြင်သေးတော့မဲကွာအာနန္ဒတတိကြီးမနဲ့ပြင်သေးတော့မဲဟုတ်လားဗျာမြတ်စွာဘုရားကြောက်ပါတတိတော့တောပြီတတိပေးရမကောင်းဘူးလားဗျာဒီတတိတော့တောပြီပေါ့ဘုရားကရှင်းတန်ခါတော့ဆက်ကြောက်တန်ခါမဲ့ကြောက်ဘူးသူနောက်ဆုံးကြပြီမာဒနာတိတ်လက်စကံရောက်လာအာရှင်ဗျာအနန္ဒဘုရားမဲ့ကြောက်လာတယ်ဗျာကောင်းပါလေဗျာရှင်ဗျာကြောက်လာကောင်းသောကြောက်ခြင်းပါဗျာအာဒန်တတိကြီးလာပြီခေယုကျေဆုပြီတတိကြီးတဲ့ဘုရားရှင်ကအင်းကိုပြောတယ်ဖြစ်ကျော်ရှိနေတယ်တဲ့ညတဲ့တန်းကအနည်းငယ်သာကြံတော့တယ်ဘာလို့ဖြစ်ကျော်ရှိနေတယ်လို့ကုသိုလ်ကြီးအလုံးမလုပ်ပါပဲမင်းတို့ပြည်နေဖခင်ကတဲ့ညတဲ့တန်းမရှိတော့ဘူးလို့ပြောတယ်အနည်းငယ်သာကြံတော့တယ်လို့မိန့်တယ်ဟုတ်လားမယားဒါဆိုရင်အရှင်ဘုရားအရှင်ဘုရားအာနန္ဒတပည့်တော်စောင့်ချောတော်မူပါမနေ့ပြန်ကြလို့ကျန်တာ900ပြီးတော့လက်စကားသောဘုံဘေးရန်နဲ့ပြင်ပေးတဲ့အကြောင်းကိုမြတ်စွာဘုရားရှင်းထားပြပါဗျာ။တပည့်တော်တို့ဘုရားမေတ္တာတော်ရှင်မြတ်တို့တပည့်တော်သောဘုံဘေးရန်ကိုလှူခွင့်ပြပါဗျာ။အေးအေးအေးဆိုပြီးတော့ရှာနေတာတော့ကြောက်ရတဲ့ဘုရားကိုပါချက်။ဘုရားကနောက်တနေ့လင်းလာတဲ့အခါရှင်နာကိုနာအရှင်ပေါ့ကြွလာ။တန်ငါးရာနဲ့အာမာဒံအခြေနဲ့ပြည့်တဲ့သမီးလေးရှိကြချစ်လို့ပြင်ပြနေကြ။ရဝတ္တနာရောဒီဆောင်းနေကဆောင်းနေကပြီးတော့
လဲငါရလဲငါရကလူကြီးခေါ်တယ်မင်းတို့လဲထဲမှာပါလာတဲ့ပစ္စည်းဥစ္စာတဝက်ငါပြီးကွာမင်းတို့တဝက်ယူအဲ့လဲငါရတဝက်တဝက်တော့ဖြင်းချဲတယ်ပိတ်ချဲတယ်ဘဘတို့အဖြူရောပိတ်ချဲတယ်ပေါ့တင်ငန်းချုပ်လို့လည်းအဆင်ပြေတယ်ဘယ်မှာငါလည်းလူပဲတဝက်ကိုသူတို့ပြီးလိုက်တယ်တဝက်ကိုသူယူပြီးတော့ဗုဒ္ဓပမုခတဘိက္ခုသံဃာတဒီမာနာယံဝုသံဃာလူတန်းပါ၏ဣရမေသောဘုရားရှင်ကအေဇဝကိစ္စကတ္တမကုသကောစေယံမရဏတုဝေနာယိနသင်္ကနာတေနမဟာတိနမြစ်စုနာလုံးမင်းဣရတထေဥပ္ပေမန္တမြတ်ဤကုသမန္တမြန်မြန်ပြုမနှင့်ပြေကြမှာပြုလို့မယ်နောက်မှငါလုပ်မယ်လို့သွားပြီးတော့ပြေးမနေနဲ့အဲ့ဒါကတည်းကအသက်ရှင်နေရမယ်ဘယ်သူမှမသိဘူး။ငါမသိသေးဘူးနောက်တနေ့မှမသိသေးဘူးနောက်မှငါလုပ်မယ်လို့ပြေးမနေနဲ့။ကုသိုလ်ဖြစ်မဲ့အလုပ်ဒီမြန်မြန်လုပ်ထား။တင်းမင်းနဲ့တင်းကိုတင်းလက်ဆောင်တစားပေးပြီးလက်ဆောင်တစားပြီးတော့တင်းမင်းနဲ့ချင်းချင်းထားခြင်းမရှိဘူး။ရန်သူမြောင်များစွာရှိတဲ့တင်မင်းကတင့်ကိုအမြဲတမ်းကြည်နေတယ်။အချိန်နာရင်ရစ်တဲ့နေ့မှာဒုထောက်လက်မြောက်ကိုတင်မင်းခေါ်ရလိုက်ရတယ်မယ်။ဒါကြောင့်ကုသိုလ်မန္တန်မြတ်မြန်မြန်ပြုပြင်ထား။ကုသိုလ်ပြုမဲ့မန္တန်မြတ်ကိုမြန်မြန်သာပြုလို့ထား။အဲ့ဒါလို့မင်းလိုက်တော့တရားအဆုံးပါ။ဩသေခြင်းတရားဆိုတာမြဲပြီးချင်းချင်းတရားကမမြဲဘူး။မိမိဘဝမှာအတ္တကိနေဝိတန်ဤသုတ္တန်ဤမိတ္တဘောနောဒုက္ခတံဒုက္ခတံကာမစာဝံဥပါယံလေယာမုန်ဆိုင်တဝစီဝဥဒ္ဒပစ္စည်းမန္တမြတ်တို့သည်မိမိတို့အင်္ဂီယာနှင့်အာဟုထားပြီးကြရသည်မိဘစေမျိုးသားချင်းညီကောင်မောင်နှင့်ဇနီးမယသမီးသားတို့ကြရသောသုတ္တန်ကိုပို့ပြီးတော့မြေပို့ပြီးပြန်သွားကြတယ်မြေပို့ပြီးမြေပို့ပြန်သွားကြတယ်ဤသည့်ပုဂ္ဂိုလ်တရားမှညတညာဤအိမ်မှန်နေခဲ့ဘူးတယောက်တည်းလာပြီတယောက်တည်းပြန်တဲ့ဘဝဘာပစ္စည်းဥစ္စာမှယူသွားလို့ပြန်နေတဲ့ဘဝမိမိပြုလာသောဒုက္ခတံဒုက္ခတံကာမဆာယဝအနုပါယိကိုပြုလုပ်တဲ့တိတ္တတဲ့ရှင်ကစပြီးတော့ဒီကံဒီကာလနဲ့မှလူတန်းကဲဒီမှာဒါနကုသိုလ်လေးဆောင်နေတဲ့သီလကုသိုလ်လေးပွားမဲ့ဘာဝနာကုသိုလ်ဤကုသိုလ်တာနေတဲ့ကိုယ်ပိုင်ပဲကုသိုလ်နဲ့အကုသိုလ်တာကိုယ်ပိုင်ပဲဒီကနေ့မှာအာဟုတုကံများကံများအာဟုတုကံများရင်တော့အာဟုတုကံကမကောင်းတော့နှလုံးမသားဖြစ်ပြီးတော့သေတော်ငယ်တွေရှိတော့ဒုက္ခိဘဝကိုကျူးပြီးမယ်ကုသိုလ်ကောင်းလို့ညောင်များတော့ရှိတဲ့ပုဂ္ဂိုလ်တွေကကုသိုလ်လေးအာယုံလေးပြုပြီးတော့မှကုသိုလ်ရှိတယ်ကုသိုလ်ရှိတယ်ကုသိုလ်ရှိတယ်တရားလေးတွေနှလုံးသွင်းပြီးကြင်ညာဘဝအထုတဲ့ပုဂ္ဂိုလ်ကြတော့ကျွမျိုးလေးနဲ့ကျွမျိုးလေးနဲ့သေတော်သွားတဲ့ကဒုက္ခိဘဝမှာမဟုတ်နေပါစေစီရတဲ့ဒုက္ခိဘဝကိုမရောက်တော့ကုသိုလ်ရှိတဲ့ဘဝဒုက္ခိဘဝမရောက်ဘူးဒုက္ခိဘဝမှာဒုက္ခိဘဝရှိတော့အဲဒီဒုက္ခိဘဝမှာဒီဘဝမှာမဉ္ဇဉ်ပေါ်ဉ္ဇဉ်ပေါ်တည်ဘူးဒီရပါဘာဟုတ်တဲ့ရပါဘာဒီတရားလေးကြီးကျင့်ကြံပါမယ်အာထုတ်ထမ်းတဲ့ကုသိုလ်ကောင်းသည်ဒီဘဝမရသေးဘူးနောက်ဘဝမှာရလိမ့်မယ်နောက်ဘဝမို့နောက်ဘဝတစ်ခုခုမှာအလေဆုံးငါချက်ကအပရာပရိယဝိရိယကံဒီတတ္တိယဘဝဘာတံတချို့ဘဝတခုခုမှာအကြောင်းညင်ရတဲ့အချိန်ရှိမှမပေါ်နေပါရလိမ့်မယ်ဒါကြိုတင်ပြင်ဆင်ထားတဲ့ကုသိုလ်တတ္တိဒါကြောင့်အဲ့ဒီကံအဆုံးမှာမာရဏတတိသောတာပန်ဒီရောဩကိုယ်တိုင်ပြုတဲ့ကုသိုလ်တံကုသိုလ်အာကုသိုလ်တံမိမိရဲ့အဖော်ပဲကိုဇနီးမယသမီးသားလင်သားဆိုတာခဏလေးပေါ့ပစ္စုပန်မှာခဏဇရာဒုက္ခလာရောက်နေတဲ့ချုပ်ပုဂ္ဂိုလ်တွေပြစ်ထားခဲ့တာပဲဒီတိုင်းအဖို့ကောင်းမှမရှိဘူးအေးဒီမိမိသိတဲ့တဲ့ရှင်အစားပြီးခန္ဓာစဉ်ကိုတတိတံတဲ့ညာချင်းသုံးသက်စဉ်းစားအထုကုသိုလ်တွေဒီကုသိုလ်ကောင်းကအဖို့လေးပြုပြီးနှလုံးသွင်းပြီးတော့တကယ်လို့ဒီကံသွားစီရှိတော့ဘယ်တော့မှအပယ်လေးကိုမရောက်ဘူးအဲ့တော့မာရဏတတိသောတာပန်နဲ့ဒီသွားရောတရားရှိတရားရတယ်ကဲတဲ့ငါတို့လည်းကြွားပါဗျာနောက်ဆုံးပါ
အာရဏတတိကိုအလမ္မာသနာပါစကားရင်းပြောကုသိုလ်ရင်းမင်းနဲ့ကိုယ်စိတ်ကလေးကိုအမြဲတမ်းတတိပဋ္ဌာန်ရဲ့ကိဋ္ဌာန်ဒီအဖို့ဆိုတာဒီတရားအဖို့ပဲတင်ပါဘယ်သူမှအဖို့မဟုတ်ဘူးသင်ရဲ့တတိကတော်လေးသာသမီတွေကြံခဲ့တယ်သင်တော့ကဘယ်သူပါလဲပြီးတယောက်လည်းမပါဘူးဒီလာတော့ကအိမ်ကထွက်လာတယ်တယောက်မှမပါဘူးပြန်သွားတည်လုံသွားရင်လည်းဒီနေ့တယောက်မှမပါဘူးသင်ပြုတဲ့ကုသိုလ်သာသင်တဲ့ကိုယ်ပိုင်ပဲအဲ့ဒါပြောရင်ပြောရင်တခါတော့ဒီဆုံးတော့ဘုရားကတဖြည်းဖြည်းလိုက်တယ်တောဆယ်လဲရောက်တော့ကဲမာရဏတတိပြန်တော့ပြန်တော့ပြန်တော့အဲ့တော့မြတ်စွာဘုရားရှင်တဲ့တခါတော့လျှောက်ရှိပြီးကြတယ်အဲ့ဒါခြုံနေပွဲသွားပြီဆိုတော့မှသူပြန်လဲလာပြန်လဲလာလဲလဲဆွတ်တယ်မှာလဲဆွတ်သုံးဆွတ်လာရတော့ဖြတ်ဆွေတဲ့ကစင်းမှာချော်လဲတက်ပြီးတော့ချစ်ချင်းဥတော်ပြေးရောက်ပြတယ်ဒီကိမှာဥတော်ပြေးရောက်ပေါ့တဲ့တော့ဒီလိုအချင်းဒါပေမဲ့သူကတရားညာပြီးမြတ်စွာဘုရားနဲ့တန်ခါတော်ကြီးကိုသူတို့အာရပါရပြုပြီးတော့သောတပန်ဘဝနဲ့တည်တော်သွားတဲ့ကဒုတိယဘဝမှာနတ်ပြည်မှာနတ်သားသွားဖြစ်တယ်။ဒါဝင်သားနတ်ပြည်မှာချမ်းသာပြေဝါတဲ့နတ်သားတကုဘဝကြီးနတ်သားသွားဖြစ်တယ်။တော်သီးတာပေါ့။တကယ်လို့မြတ်စွာဘုရားရဲ့ဆုံးမပြတရားနဲ့နာဂုမယတရားနဲ့ကြည်မမယကိုသူတို့ပြုပြမယဘုရား။သူတည်သွားလို့ရှိရင်ငရဲပြည်မှာရောက်မယ်။ဒါကြောင့်မလို့ဒကာရမလို့အဖို့ဆိုတာလေဓမ္မဒီဟောကောင်းတဲ့တော့ကုသိုလ်ကဟောပဲအဲကုသိုလ်ကောင်းလို့အဖို့ကောင်းရှိလို့တော့ကောင်းများစူးစမ်းနေကြပါစေအားထုတ်နေကြပါစေစူးစမ်းပွားများအားထုတ်၍ဘုရားဆာရှိတော်ရိယာကုသိုလ်ကောင်းများသိအပ်တော်ဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့မြင်အောင်အားထုတ်နေကြပါစေအဘယ်လေးကိုရောက်ရှိနေတာသဘောတရားဇာမေမေကသစ္စာပေါင်းရလို့နိရောဓသစ္စာဒီသောမေစ္ဆကဘောဇာနိဗ္ဗာန်စကံကိုကောင်းစွာမှတ်သွင်းတည်လန်းနိုင်ကြပါစေကုန်သတည်း။ဒီကုသိုလ်တရားတွေရင်ဝယ်ပိုင်းပြီးတော့ဆုတောင်းများပြီးဝေကြမယ်။ဓမ္မတကမ္မထံစီပြန်ကြမယ်။ထေရမောယဂရဝါချမ်းသာကိုစိတ်မြဲကြပါစေ။အန္တရာယ်ဘေးလူရှိလည်းဒီချမ်းသာကြပါစေ။အောအယမယဂရဝါချမ်းသာကိုစိတ်မြဲကြပါစေ။အန္တရာယ်ဘေးလူရှိချမ်းသာကြပါစေ။နန္ဒစေဂျာဝလာမြတ်တော်ဝံချမ်းသာကိုစိတ်မြဲကြပါစေ။အန္တရာယ်ပင်ဘေးလူရှင်းလည်းငြိမ်းချမ်းသာကြပါစေ။တရားဟောနေရန်သာမြတ်တော်ဝံချမ်းသာကိုစိတ်မြဲကြပါစေ။အန္တရာယ်ပင်ဘေးလူရှင်းလည်းငြိမ်းချမ်းသာကြပါစေ။ကိုစိတ်နှပြဒီရန်ကွာယံမာကြပါစေ။ကိုစိတ်နှပြ။ဒီရန်ကွာချမ်းသာကြပါစေ။မြေတားနှလုံးကိုစည်သောရှင်မြုံကြပါစေ။မြေတားယံသူဟောသာမှုအပုခင်းပါစေ။မြေတားယံချမ်းကိုစည်ရှမ်းပြည့်ကြံကြပါစေ။ကံဒီနှလုံးကိုစိတ်သောရှင်ယုံကြပါစေ။ဒုမြင့်သာစွန့်တဝါလွန်ဤကြံကြပါစေ။ဒုမြင့်သာစွန့်တဝါလွန်ဉာဏ်ကြံကြပါစေ။ဤသို့ယူရာညာဘုံညာချာအမတ္တိမံဤနိဗ္ဗာန်ကိုဧကံဒုံချောင်းရောက်စေတော်ယနေ့ဟုအောင်တုံတန်ညာမြတ်ဘာကတို့ဒီဝစေယံမြို့တံကောင်းမီပုရမစံကျေပုဇောင်းနေကအရင်စားလေရှိတမ်းမြောက်လုံးစုံဘုံ30ဖြစ်ဖြစ်တမ်းညာရှိရှိတမ်းညာဝိနေယဟာတို့ချာကြပါစေဒီမှာဝေဒီညောင်းရင်းသာပါစေတော်ဘုဒ္ဓေါမြတ်
အခုစေတဲ့ကြမ္မာချမ်းသာလို့ဆင်းရဲခင်ဗျာချမ်းသာခြင်းကိုမြတ်မောပြုလွယ်နိုင်ကြပါစေဘုရားတရားနာပြောင်းဝေနိုင်ကြပါစေ